life ကသူ့အတူပြတ်သွားတာခင်ဗျ life ကသူ့အတူဖြတ်ချလိုက်တာသူ့အတူပြတ်သွားတာခင်ဗျကျွန်တော်ရှိမှ 5G လဲပေါ်နေတယ်နောက် wifi လဲမိနေတယ် wifi လဲမိတယ် 5G လဲပေါ်တယ် life ကသူ့အတူပြတ်ကျသွားတာပေါ့အဲ့တော့ကျွန်တော်စပြီးတော့ပြောပါမယ်အသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါစစ်အာဏာရှင်စနစ်ကိုရင်ထဲအသေးသေးကနေပပဆက်ဆက်မုန်းတက်ပါလို့ပြောရင်လည်းဒီ life ကိုစဖွင့်အဲ့တော့ဒီ live ကိုခေါင်းဆောင်ကျွန်တော်ပေးရမယ်ဆိုရင်ဗမာနဲ့ပြဿနာပေါ့ဗမာပြဿနာလို့ဘာလို့ပြောလဲဆိုတော့အခုຫນွေဦးတော်လှန်ရေးကာလပြီးတဲ့အချိန်မှာတင် PDF တွေပေါ်တယ်နော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပေါ်လာတယ်ဒါမှမဟုတ်လို့ရှိရင် data ဆိုင်ရာ local ပေါ့နော်ဟိုပြည်သူ့ကာကွယ်ရေးတို့ data ဆိုင်ရာကာကွယ်ရေးတို့ပေါ်တဲ့အပြင်မှာမှဗမာအဖွဲ့တွေနှစ်ဖွဲ့ဖြစ်နေပြီတရားဝင်အဖွဲ့เนาะတရားဝင်အဖွဲ့ဗမာအဖွဲ့တွေနှစ်ဖွဲ့ဖြစ်နေပြီဘိုးနဂါကတစ်ဖွဲ့เนาะမောင်ဆောင်ခါတို့ကတစ်ဖွဲ့ PDF ကလည်းဗမာအများစုပါတဲ့အခါကျတော့ပြည်တော်စုအစိုးရလို့ဟိုအစိုးရတတ်မတော်လို့ပြောမလားဒါမှမဟုတ်ဘာတတ်မတော်လို့ပြောမလဲဆိုတဲ့ကိစ္စတော့ဒါကနောက်ပိုင်းကျရင်ခေါင်းစဉ်တတ်မှာပေါ့ဗျာဖက်ဒရယ်တတ်မတော်ကြီးလို့ပြောပြီးဟေးဆိုလို့ရှိလို့ရှိရင်လေเนาะဒီတိုင်းရင်သားလက်နက်ကင်ဒေါ်လာကြီးအဖွဲ့တွေအကုန်လုံးကဒါဖက်ဒရယ်တပ်မတော်ကြီးထဲမှာပါမဲ့အဖွဲ့တွေပေါ့လမ်းချယ်တွေလည်းအမရောက်ပါပြီသေးရတယ်အဲ့တော့ကျွန်တော်ပြောချင်တဲ့ကိစ္စကဘုန်းနဂါတို့အဖွဲ့ဖွဲ့ရတယ်ဆိုတာလေအခြေအနေအရဘုန်းနဂါတို့အဖွဲ့ဖွဲ့တာဘုန်းနဂါတို့မှာအပြစ်မရှိဘူးမောင်ဆောင်ခါတို့ဖွဲ့တယ်ဆိုတာလေအခြေအနေအရအဖွဲ့ဖွဲ့တာပြဿနာရှိဒါပေမဲ့ပြဿနာရှိနေတဲ့ဟာတွေကိုဥပမာတစ်ခုကျွန်တော်ပေးမယ်မောင်ဆောင်ခါတို့ဘိုးနဂါတို့ PDF တို့ဒီအဖွဲ့တွေပေါ်လာတဲ့ဟာတွေအကုန်လုံးကပေါ်သင့်ပေါ်တိုင်းလို့သူ့အခြေအနေသူ့အချိန်ကာလနဲ့ပေါ်လာတဲ့ကိစ္စဘာတစ်ခုမှပြဿနာမရှိဘူးပြဿနာရှိနေတဲ့ကိစ္စကိုကျွန်တော်ပြောပြမယ်ကရင်ထဲမှာတွေအခုဘယ်နှစ်ဖွဲ့ရှိနေလဲကရင်ထဲမှာတွေဘယ်နှစ်ဖွဲ့ရှိနေလဲကရင်ဆိုလို့ရှိရင်တဖွဲ့တည်းရှိလို့ရှိရင်အင်အားကောင်းမဲ့ကိစ္စနော်ကရင်တဖွဲ့တည်းရှိရင်အင်အားကောင်းမဲ့ကိစ္စအခု NCA လက်မှတ်ထိုးတဲ့မှာတင်ကရင်ဘယ်နှဖွဲ့ဖြစ်နေလဲ KNLA PC DKBA ကရင် KNU ဟိုပင်မလက်ဟောင်းတို့နော်ဟိုအခွဲထွက်အဖွဲ့တို့ ਨੇ NCA ထဲမှာတင်ကရင်က၃ဘွဲ့လောက် ਨੇ ပြဿနာတက်နေတယ် NCA မှာတင်ကရင်၃ဘွဲ့လောက် ਨੇ ပြဿနာတက်နေကျွန်တော်အခုပြောနေတာခန်းစားချက်တခုမှမပါဘူးလက်တွေ့ဖြစ်လာမယ်လက်တွေ့နောက်ပိုင်းဖြစ်လာမယ်ကျုံလာမယ်ကိစ္စတွေကိုကျွန်တော်ပြောပြနေတာတခဲတကယ်တမ်းအခုဒီဘိုးနဂါနဲ့ NUG နဲ့ကိစ္စမှာကျွန်တော်ကသာเนาะပြောမယ်ဆိုမယ်ဆိုလို့ရှိရင်တခဲတကယ်တမ်းကျတော့ NUG နဲ့ပြဿနာ NUG နဲ့ဘိုးနဂါရဲ့ပြဿနာမဟုတ်NU ဘုန်းနဂါအဖွဲ့မှာပထမပါတဲ့သူတွေကအခြေအနေအရ NUG ကိုသွားတယ်ဘုန်းနဂါအဖွဲ့မှာအရင်ဆုံးเนาะတော်လှန်ရေးလုပ်နေတယ်အခုလည်းတော်လှန်ရေးလုပ်နေတဲ့လူတွေကအခြေအနေအရ NUG ကိုသွားပေါင်းရတယ် NUG ကနေပြန်ပေးမယ်ဆိုတဲ့အခါကျတော့ဒီလူတွေရဲ့အခြေအနေအရကလည်းဒီကိုပြန်လာမလားဟိုမှာပြန်နေရင်ကောင်းမလားငါတို့အသက်ပေးပြီးတော့တိုက်တာချင်းအတူတူဘုန်းနဂါရှိမှယာဒူးမရဘူး NUG မှယာဒူးရတယ်အဲ့ခါကျတော့ခမားတို့ပြောနေတာရှိတယ် code of conduct ပေါ့နော်စီမင်းစည်းကမ်းတွေကိစ္စတွေပါလာတယ်အဲ့ဒီစီမင်းစည်းကမ်းတွေကလည်းခမားတို့ကခမားတို့စီမင်းစည်းကမ်းတွေဘလောက်ချာချာဒီလက်နက်ကဒေါ်လာရင်းအဖွဲ့ကြီးတွေလောက်လာပြီးဟေ့ဆိုလို့ရှိရင်တချို့လူတွေကယာဒူးကိုလိုချင်တာယာဒူးလိုချင်တဲ့လူကယာဒူးရတဲ့နေရာကိုတွားအောင်တွားမှာအဲ့ဒီတွားတဲ့လူကိုကျွန်တော်တို့ကအရေးယူရပြုတ်ရဟေ့ဆိုလို့ရှိလို့ရှိရင်လည်းဒီဒေါ်လာရင်းကအားနည်းလာအောင်အခုလူတွေအကုန်လုံးကဘုန်းနဂါဘက်ကရက်တယ်လို့ NUG ဘက်ကရက်တယ်လို့ခင်ဗျားတို့ရက်ချင်တာရက်မရက်ချင်နေအထိကကတော်လှန်ရေးလုပ်နေဖို့ကိစ္စပဲအရေးကြီးနေတဲ့ကိစ္စစီလူဘူခရီးရဲ့တတိယတယ်နော်အစိုးရတရက်လှုပ်ပေးပြီးတော့အစိုးရလှုပ်ပြီးတော့ဘယ်သူ့ကိုမှမထောက်ပံ့နိုင်ဘူးမပြုတ်နိုင်ဘူးဆိုလို့ရှိလို့ရှိရင် NUG ကဘုန်းနဂါကိုကောက်စားလို့မရဒါပေမဲ့ကရင်ဖြစ်နေပြီးတော့ KNU ဖြစ်နေပြီးတော့ပေးနိုင်တဲ့ကျွေးနိုင်တဲ့ဟေးဆိုလို့ရှိလို့ရှိရင် ABSDF ကိုလည်းကပိုက်ထောင်နဲ့ထည့်ထားလို့ရနိုင်ငံရေးမတူတဲ့ကိစ္စပဲပြောလို့ရရင်ရမယ်နော်နိုင်ငံရေးမတူတဲ့ကိစ္စကိုပဲပြောလို့ရရင်ရမယ် ABSDF ကကရင်ကိုဆန့်ကျင်လို့မရ
ဒီအတိုင်းပဲဒီအတိုင်းပဲအေးအေးဟာရခိုင်ပြည်ကိုရောက်သွားတဲ့အခါကျတော့မှသူ့နိုင်ငံရေးကိစ္စကို तू ပြောရင်ပြောလို့ရလိမ့်မယ်ကချင်မှာပေါင်းနေရတယ်ကချင်ကနယ်မြေပေးနေရတဲ့အချိန်မှာအေးအေးဟာကချင်ကိုကြော်ပြီး तू ဘာမှလုပ်လို့မရဘူးဒါပေမဲ့ NUG ရဲ့အခြေအနေက KNU လို့အခြေအနေလည်းမဟုတ်ဘူး KIA လို့အခြေအနေလည်းမဟုတ်ဘူးNUG ရဲ့အခြေအနေက NUG ကကိုဟာကိုကိုအခြေအနေကိုကိုတိဖို့လိုတယ်ခမားတို့ NUG ကပေးလို့ရှိရင်လည်းဘုံငကားအဖွဲ့ကတော့ပါရဲ့ဟိုဝတ်သားကနေပြီးတော့ကြက်သားစားသွားရတဲ့အဆင်မရှိရှိလိမ့်မယ်ကြက်ဦးကနေပြီးတော့ကြက်သားဖြစ်ရင်ဖြစ်သွားလိမ့်မယ်ဘုံငကားကသူ့ဟာသူရက်တည်လို့ရတဲ့ကိစ္စအဲခေါင်းဆောင်လုပ်တဲ့လူတွေရဲ့အရေးအချင်းနဲ့ခေါင်းဆောင်လုပ်တဲ့လူတွေရဲ့အတွေးခေါ်တိတိကျကျတိဖို့လိုကောင်းဆောင်လုပ်တဲ့လူရဲ့အရေးအချင်းနဲ့ကောင်းဆောင်နေရဲ့အမြော်အမြင်နဲ့ကောင်းဆောင်နေရဲ့အခြေအနေရှိဖို့လိုတယ်အခုဘိုးနဂါးတို့ဗမာအဖွဲ့ဗမာအဖွဲ့ဗမာအဖွဲ့လုပ်တယ်ဘိုးနဂါးတို့ကစကိုင်းရနေဗမာလုပ်လို့ရှိရင်မကွေးရဗမာလည်းတစ်ဖွက်ထပ်ပေါ်လာလိမ့်မယ်မောင်ဆောင်ခါတို့ကလည်းဗမာပြောပြီးတော့ကရင်ထဲမှာလာနေတာရှိတယ်ကယန်းထဲမှာသွားနေတာရှိတယ်ကချင်ထဲမှာသွားနေတာ ਨੇ ဗမာအဖွဲ့တွေအများကြီးဖြစ်သွားလို့ရှိလို့ရှိရင်ဒါတွေကကောင်းတဲ့ကိစ္စမဟုတ်ဘူးရေရှည်ကိုကျွန်တော်ပြောနေတာနော်ရေရှည်ကိုကျွန်တော်ပြောနေတာခန်းစားချက်တွေမပါဘူးရေရှည်မှာဖြစ်လာမဲ့ကိစ္စကျွန်တော်ပြောတာကရင်နဲ့ပါဥပမာပေးတာကရင်တွေကွဲတယ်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 အာမင်းတို့ကရင်တွေဟိုကရင်ကတော့ပေါ့နော်ဒီ KNU ကနေပြီးတော့ဗုဒ္ဓဘာသာကိုနှိမ်လို့စစ်တပ်ကပဲလုပ်ပေးပြီးဘသူကပဲလုပ်ပေးပြီးကရင်တစ်ဖွဲ့ကွဲသွားတယ်ကိုစိုးရဲထုတ်ရဲ့အစ္စလာမ်ဘဝလေးကိုနောက်ဆုံးကြလို့ရှိလို့ရှိရင်ဗမာဆိုတဲ့ဟာကအခွင့်အရေးယူတွေယူတဲ့သူတွေအတွက်အသုံးချစရာနာမည်ဖြစ်လာလိမ့်မယ်။ခင်ဗျားတို့ဗမာဆိုပြီးတော့ခင်ဗျားတို့ပြောမနေနဲ့ဗမာဆိုတဲ့နာမည်ဟာအခွင့်အရေးယူတဲ့လူတွေအသုံးချတဲ့နာမည်တစ်ခုတစ်ချိန်မဟုတ်တစ်ချိန်ဖြစ်လာလိမ့်မယ်။အဲ့ဒီဟာကဥပမာပေးရရင်အစ္စလာမ်ဘာသာဝင်တွေရှိတယ်ဗမာမွတ်စလင်ဆိုပြီးတော့ဗမာအစ္စလာမ်ဘာသာဝင်တွေထဲမှာလည်းတကယ်ကိုနော်ပြည်သူလူထုနဲ့အတူတိုက်ခိုက်နေတဲ့သူတွေကျွန်တော်တို့အခုငွေဦးရေးတော့ပုံဖြစ်တယ်ဆိုလို့ရှိရင်ပါလာတဲ့အစ္စလာမ်ဘာသာဝင်တွေအများကြီးရှိတယ်။နော်လက်နက်ကင်တော်လိုင်းရေးအဖွဲ့အစည်းတွေနဲ့ပေါင်းပြီးလုပ်နေတဲ့လူတွေရှိတယ်။နောက်ဆုံးကြလို့ရှိလို့ရှိရင်ဒီအစ္စလာမ်ထဲမှာဘာမှမလုပ်ဖွဲ့နဲ့နိုင်ငံရခြားမှာနေပြီးတော့တိရမလားဟိုအတူပီလာမယ်ပြောလိုက်ဟိုလူအခွင့်အရေးလုပ်တယ်ပြောလိုက်ဆိုတော့မွတ်စလင်တွေကလှုပ်ရှားတဲ့ဗမာမွတ်စလင်နာမည်ဖြစ်သွားလိမ့်မယ်။အခုဒီတိုင်းပဲဗမာတွေထဲမှာလည်းတကယ်တိုက်ခိုက်နေတဲ့လူတွေရှိတယ်တိုင်းရင်းသားတွေလည်းပေါင်းပြီးတိုက်နေတာရှိတယ်เนาะအကုန်လုံးနဲ့အစဉ်ပြေအောင်လုပ်ပြီးတော့တိုက်နေတာလည်းရှိတယ်အဲ့ဒီလိုမဟုတ်ဘဲနဲ့သူတလူကိုတမင်းနဲ့ကိုနေရကိုနေမြင်နဲ့ငါလည်းဗမာပဲဗမာနာမည်ခံခွင့်ရှိတယ်မင်းလည်းဗမာပဲဗမာနာမည်ခံခွင့်ရှိတယ်ဆိုပြီးဗမာအဖွဲ့အစည်းတွေအများကြီးပေါ်လာတဲ့ကိစ္စကခမားတို့အတွက်လည်းပျော်စရာမကောင်းသလိုကျွန်တော်အတွက်လည်းပျော်စရာမကောင်းဘူးရှေ့ကိုဆက်သွားမယ်ဆိုလို့ရှိရင်လည်းအခြေအနေမကောင်းဘူးတတိချာချာသိဖို့လိုတယ်တဆူတဲ့တပွဲတဲ့ဖြစ်ဖို့ဆိုတဲ့ကိစ္စကလည်းလွယ်တဲ့ကိစ္စမဟုတ်ဘူးတဆူတဲ့တပွဲတဲ့ဖြစ်အောင်လုပ်ဖို့ဆိုတဲ့ကိစ္စကလည်းတိတ်လွယ်တာမဟုတ်ဘူးသို့တော့ဗမာအဖွဲ့တွေများလာလို့ရှိလို့ရှိပြဿနာအကြီးကျယ်ရှိနော်အခြေအနေရတော့အဖွဲ့အစည်းတွေပေါ်လာမှာပဲပေါ်လာတယ်ဆိုတဲ့ကိစ္စဒီ NUG ကြောင့်ဖြစ်လာတဲ့ကိစ္စမျိုးတွေရှိတယ် NUG ကနယ်မြေသတ်မှတ်ပြီးတော့သူတို့ကိုပေးဖို့လိုတယ်။ NUG အနေနဲ့ကဗမာပြည်တပြည်လုံးကိုငါတို့ပိုင်နေဆိုပြီးတော့လှုပ်လို့ကြီးညာလို့ရတယ်။သို့တော့ဒီနေရာကတော့ဘုံငကားပိုင်နေဟိ။ NUG မှာစီးနဲ့ကန်းနဲ့ရှိဖို့လိုတဲ့ကိစ္စ။ NUG ဟာစီးနဲ့ကန်းနဲ့တည်တည်ချာချာ NUG ကကိုယ့်အဖွဲ့အစည်းတွေကိုကိုယ်တည်တည်ချာချာပိုင်အောင်လုပ်ဖို့ကိစ္စခင်ဗျားတို့ PDF NUG ထောက်ပံ့ရေးကိုယူထားတဲ့ PDF တွေရှိဒီလူတွေကနေပြီးတော့ဟေးဒီဟာကတော့ဘုံငကားနေရမင်းတို့မကြော်နဲ့ဒီနေရာကတော့ဘုံငကားနေရမင်းတို့မသွားနဲ့ဘုံငကားဘက်ကလည်းဒီနေရာကတော့ PDF နေရမင်းတို့မသွားနဲ့အေးဒါပေမဲ့လိုအပ်ရင်တော့ငါတို့တွေအချိုးအချောင်းပြောပြီးတော့တွဲတိုက်မယ်ဆိုတဲ့ဟာမျိုးနဲ့ပဲသွားလို့ရတော့မယ်ဒါကျွန်တော်တော်လိုင်းရေးတပ်တန်းတစ်ချောင်းမှလည်းဒီအတိုင်းပဲကျွန်တော်ပြောပြမယ်ကျွန်တော်တို့ကယန်းပြည်တင်မှနေတယ်အခုကလလာတာမှနေတယ်ABSCF ကအမိန်ပေးတဲ့အခါမင်းတို့တွေတမခွန်ကိုပြန်လာလို့ပြောတဲ့အချိန်မှာပြန်လာတဲ့လူရှိတယ်ပြန်မလာတဲ့လူရှိတယ်ကယန်းပြည်တင်မှနေတယ်ဆိုလို့ရှိရင်အေးအေးဆေးဆေးဆက်နေရမယ်ယာဓုတွေရမယ်တ
တမခုံကိုပြန်သွားလို့ရှိလို့ရှိလို့ရှိရင်ဘိုဘူးတမတော်တို့ဗိုလ်ချုပ်ထိမ်မောင်တို့ ਨੇ တွဲပြီးတော့တိုက်ရမယ်တက်အစ်စ်ပြန်ထောင်ရမယ်အဲ့ဒီအခါမျိုးမှာလူတွေကစဉ်းစားပြီးတော့ငါတို့ကယန်းမှာပဲနေတော့မယ်ငါတို့ကရင်ကိုပြန်လာမယ်ဆိုတော့လူတန်းအလူကကွဲသွားတယ်တော်လိုင်းရေးဆိုတာလူတွေနဲ့လှုပ်တာလူတယောက်ချင်းတယောက်ချင်းတယောက်ချင်းရဲ့စိတ်ဓာတ်တွေတူတာမဟုတ်ဘူးဒါကြောင့်မလို့ကရင်နဲ့ကချင်နဲ့မတူတဲ့အဖွဲ့ရှိတယ်။ခမောက်ကျွန်တော်ပြောရမယ်နော်ကရင်နဲ့ကချင်နဲ့မတူတာရှိတယ်။ကရင်က DKBA လုပ်ရင်လည်းကရင်ခေါင်းဆောင်တွေကဘာမှမပြောဘူး။ပြောလို့လည်းမရဘူး။ DKBA ကတော့သူလုပ်ချင်တာလုပ်တာ။ KNL PC ဆိုပြီးခွဲထွက်သွားရင်လည်း KNU ခေါင်းဆောင်တွေကပြောလို့မရဘူး။မင်းနဲ့မင်းနဲ့မင်းယူဆိုပြီးတော့တတ်မှတ်ပေးထားတာ။ဒါကရင်ဟိုပဲအခြေအနေကြည့်။လက်နက်ကင်တော်လန်ရေးအဖွဲ့အစည်းတွေတောင်မှအခြေအနေပေါ်မှာမူတည်ပြီးသွားရင် KNL PC ကိုလည်းရော့ဒါမင်းနေရာမင်းဒေသဆိုပြီးတတ်တတ်ပေးရတယ်။DKBO လည်းမင်းနေရာမင်းဆိုပြီးတော့တတ်တတ်ပေးရတယ်။ NUG ကအဲ့ဒီလိုမျိုးစိတ်ထားမျိုးမရှိဘဲနဲ့နော်ပေးရတာကြတော့ပြောရတာကြတော့မပြောဘဲထားတဲ့အခါကျရင်ပြဿနာတွေရှိတယ်။နောက်တစ်ချက်ကခမားတို့ NUG ခေါင်းဆောင်တွေတည်တည်ချာချာပြင်ဖို့လိုတဲ့ကိစ္စရှိတယ်။ NUG ခေါင်းဆောင်တွေတည်တည်ချာချာပြင်ဖို့လိုတဲ့ကိစ္စရှိတယ်။အဲ့ဒါကဘာလဲဆိုတော့ NUG ခေါင်းဆောင်တွေဟာဒေါ်အောင်ဆန်းစုကြည်ဒေါ်အောင်ဆန်းစုကြည်လုတ်တဲ့လုတ်ကွက်အာနေချက်တွေကိုတည်တည်ချာချာတင်ထားတယ်။ဘာဒေါ်အောင်ဆန်းစုကြည်လုတ်ွက်အာနေချက်တွေလဲဆိုတော့ဒေါ်စုနဲ့တွေ့လိုက်ပြီးဒေါ်စုကပြောလိုက်တယ်ဆိုပြီးတော့ဒေါ်စုနာမည်တက်ပြီးတော့ဘယ်လိုပြောမလဲဆိုနိုင်ငံရေးကစားတဲ့ပုံစံမျိုးပေါ့ဗျာ။ဥပမာဒေါ်စုကပြောလိုက်တယ်မြို့ရအောင်သိန်းလို့ဆိုလို့ရှိရင်ဒေါ်စုနာမနေတယ်ပေါ့။မြို့ရဟိုဒေါ်စုကပြောလိုက်တယ်82နှစ်နာရီစောင့်ပါအောင်လူတို့ကစောင့်ရတယ်ဆိုတဲ့ဟာမျိုးတွေပေါ့။ဒေါ်စုပြောလားမပြောလားလဲကျွန်တော်တို့သိတာမဟုတ်ဘူး။ဒီဟာမျိုးတွေကိုထွက်မရှင်းတဲ့ကိစ္စNUG လို့အဖွဲ့အစည်းတစ်ခုအနေနဲ့ကထွက်ရှင်းစရာမလိုပေမဲ့ရှင်းရှင်းလင်းလင်းပြပြသားသားပြောဖို့လိုတယ် NUG မှာတာဝန်ရှိတဲ့လူတွေပြောတဲ့ဟာပဲအတီးဖြစ်တယ်နော်ကြံတဲ့ NUG နဲ့ရင်းနှီးတဲ့လူပဲပြောပြော NUG နဲ့လင်မယားလုပ်တဲ့လူပဲပြောပြောလင်မယားလုပ်တန်းကစားတဲ့လူပဲပြောပြောဘသူပဲပြောပြောဒါဟာ NUG ပြောတာမဟုတ်ဘူးဆိုတဲ့ကိစ္စကို NUG ကရှင်းရှင်းလင်းလင်းစာတေးထုတ်ထားဖို့လိုနောက်ဆုံးကိုကိုပြောရင်သမရာကြီးလက်ရှိလာရဲ့နော်သမရာကြီးဒုကဘာလက်ရှိလာရဲ့မိမပြောရင်တောင်မှတရားမဝင်ဘူးဆိုတဲ့ကိစ္စမျိုးကိုတည်တည်ချာချာရှင်းရှင်းလင်းလင်းနဲ့ပြက်ပြက်သားသားစာထုတ်ထားဖို့လိုပြည်သူလူထုကလည်းသမရာကြီးဒုရှိဒုဝါလက်ရှိလာပြောတဲ့နော်သမရာကြီးဒုဝါဒုကဘာတို့ဒုဝါလက်ရှိလာပြောတဲ့သူမိမပြောတဲ့ဇကားဟာတရားဝင်မဟုတ်ဘူးဆိုတာလူထုကလည်းရှင်းရှင်းလင်းလင်းသိရမယ်သမရာကြီးကလည်းရှင်းရှင်းလင်းလင်းထုတ်ထားဖို့လိုအဲ့ဒီလိုမဟုတ်တဲ့အခါကျတော့ဥပမာဘိုးနဂါးနဲ့အခုတက်တယ်ပြဿနာ။ပန်ဆဲလိုကထွက်ပြောတယ်။ NUG ကမပြောရဲလို့မပြောနိုင်တဲ့အခြေအနေမျိုးလို့ကျမကပြောရတာ။ဇလန်းရှုပ်တယ်။နောက်တစ်ချက်ကတော့ဘာဖြစ်လို့ကိုကူညီတဲ့ကိစ္စကိုကိုပြောရမှာလဲ။ NUG ကပါလဲဖျားလူကြီးအဖွဲ့လား။အဲဘယ်လိုပြောမှာဖျားတကာအဖွဲ့လား။အာငိမ့်ငမ်းအောင်ကနေပြီးတော့ဒီမုတ်ဦးကြီးလူပါတယ်ဆိုပြီးနံပါတ်တွေနာမည်တွေအတက်ခံနေတာလား NUG ကဖျားကောဘကအဖွဲ့မဟုတ်ဘူး NUG ကဖျားကိုအလှလို့ဖျားတဲနေတဲ့အဖွဲ့မဟုတ်ဘူးကိုပေးတဲ့ကိစ္စဆိုလဲဘာမှမပြောဘဲနဲ့နေခမားတို့တကယ်ရှင်းကျင်တယ်ပြုကျင်တယ်ဆိုလို့ရှိရင်ခမားတို့ရထားတဲ့ပတ်စံတွေကနေပြီးတော့ငွေရေးချေးရေးစည်းရင်းတွေအကုန်လုံးရှင်းလိုက်ပေါ့ဘာဖြစ်လို့တခုချင်းခမားတို့ရှင်းနေတာလဲခမားတို့ပြောလိုက်ဘုံရောက်တဲ့ပစံအတန်းတရာရတယ်အဲ့တန်းတရာလည်းငါတို့ကဘယ်နေရာဘယ်နေရာမှာဘယ်နေရာတွေမှာဘလို့သုံးတယ်မဟာမိတ်တွေကိုဘလို့ကူညီတယ်အဖွဲ့အစည်းတွေကိုဘလို့ကူညီတယ်ခင်ဗျားတို့စရင်စရာပြောစရာမလိုဘူးအကုန်ရှင်းပြလို့ရတာပဲခင်ဗျားတို့အဲ့လိုမျိုးစရင်ရှင်းဖို့ကိစ္စကြတော့ခင်ဗျားတို့မရှင်းဘူးတခုချင်းကိစ္စကြတော့မှခင်ဗျားတို့လိုက်ရှင်းနေဆိုတော့ခင်ဗျားတို့ရဲ့အချိန်တွေကဘယ်မှာသုံးတာလဲဘာလုပ်တာလဲခံစားချက်ကျွန်တော်မပါဘဲနဲ့ပြောမယ်အခုတော်လှန်ရေးကာလမှာ NUG ရရှိဖို့ကိုလိုတဲ့အထဲမှာပါကျွန်တော်ပြောပြီးသွားပြီကျွန်တော်ကအစိုးရအဖြစ်အတိအမှတ်မပြုတာပဲရှိတယ်အဖွဲ့အစည်းအဖြစ်ကျွန်တော်အတိအမှတ်ပြုတယ်ဘာဖြစ်လို့ဒီစကားပြောလဲဆိုတော့ဥမာ KNU ဆိုလို့ရှိရင်လည်းကရင်အတိုင်းဝိုင်းတစ်ခုကိုပဲစူးစီးနိုင်ကချင်ဆိုလို့ရှိရင် KIA ဆိုလို့ရှိရင်လည်းကချင်အတိုင်းဝိုင်းတစ်ခုကိုပဲပို့ပြီးစူးစီးနိုင် NUG ကြတော့ဒီဗမာပြည်မှာရှိနေတဲ့ဗမာအများစုကိုစူးစီးနိုင်တာ NUG ပဲဖြစ်တယ်အဲ့တော့ NUG ကရှိဖို့လိုတယ်
ဘာဖြစ်လို့ဒီဘုံငကားဘွက်တစ်ခုတည်းကိုပဲပေးတယ်ခင်ဗျားတို့ရှောက်ပြီးတော့ပြောနေတာလဲကျွန်တော်ပြောပြသွားပြီဘုံငကားခင်ဗျားတို့ကအဲ့မှာတစ်ခါထပ်ထပ်ပြီးတော့ပြောတာရှိတယ်အဲ့ဒီပြဿနာအန်ယူဂျီရဲ့ပြဿနာအထားပဲဘာလဲဆိုတော့ဘုံငကားဆိုတဲ့မောင်မောင်ဥမမောင်ဆွေလား तू ပြောတာရှိတယ်ဘုံငကားတို့အဖွဲကပလဲပလဲနေလေးရနေပြီးတော့နေရာလေးတစ်ခုပါဘာဖြစ်လို့ခင်ဗျားတို့ဒီကိုယ်အချင်းချင်းကိုအင်အားချင်းနေရှင်းနေတာလဲမွေဖွေးချင်းအတူတူပဲအကောင်ကြီးတာနဲ့အကောင်သေးတာဒါပေမဲ့အစိတ်ကအတူတူပဲမွေဖွေးရမွေဖွေးပေါ့ဗျာမွေဖွေးရမွေဖွေးအမျိုးပေါ့ခင်ဗျားတို့အန်ယူဂျီကလူတွေခင်ဗျားတို့ပြောနေတဲ့ဥပမာတွေပြောလို့ခင်ဗျားတို့အန်ယူဂျီကမွေဖွေးအမာကြီးလို့မဖြစ်ချင်ဘူးလားခင်ဗျားတို့အန်ယူဂျီကမွေဖွေးအမာကြီးလို့မဖြစ်ချင်ဘူးလားမွေဖွေးတွေမွေးတဲ့ကိစ္စကိုကျွန်တော်တို့ကသိလို့ပြောတာတခြားမွေတွေအကုန်လုံးကဥပဥဥပြီးတော့မွေးတာမွေဖွေးတွေမွေဖွေးမကြီးကမွေးပြီဟဲ့ဆိုလို့ရှိရင်ဘိုက်ကွဲပြီးတော့မွေဖွေးကလေးတွေထွက်လာအန်ယူဂျီပဲဗျာမွေဖွေးပဲအထက်ကဟိုဘိုးငကားလည်းတစ်ခါတစ်ခါကြာရင်ပြောတယ်ဘာပဲဖြစ်ဖြစ်ပေါ့ဟိုဘသူပဲတိုက်တိုက်ပေါ့ရန်သူကိုတိုက်နေပြီးတယ်ကျွန်တော်ပြောတာခမားကိုရန်သူကိုတိုက်နေပြီးတာမဟုတ်ဘူးသူစီးကိုစီးနဲ့ပြောတာခမားနေပြီတဲ့မှာခမားနေဖို့လိုတယ်ခမားတို့အခုပြောနေတာခမားတို့အန်ယူဂျီကိုအပြစ်တင်နေတာတကယ်တကယ်တမ်းကျတော့ခမားလက်အောက်ကခွဲထွက်သွားတဲ့သူတွေဒီလူတွေကိုခမားတို့အရေးယူဖို့အတွက်ခမားလည်းအရေးယူလို့မရဘူးအန်ယူဂျီလည်းအရေးယူလို့မရဘူးဆိုတဲ့ကိစ္စဒီကိစ္စတွေအကုန်လုံးကိုစပြောမယ်ဟေးဆိုလို့ရှိရင်အန်ယူဂျီရဲ့အားနည်းချက်ကပိုများတယ်အဲ့အန်ယူဂျီရဲ့အားနည်းချက်ကဘာလဲဆိုတော့ဥပမာဘိုးနဂားအဖွဲရနေပြီးတော့ငွေရေးကြေးရေးတွေအလွဲသုံးစားလုပ်တဲ့ကိုဇော်ထက်ပေါ့အခုဆိုနာမည်တွေကြီးနေတယ်အွန်လိုင်းမှာကိုဇော်ထက်ဆိုပြီးတော့ဘိုးနဂားအဖွဲမှာဘိုးနဂားအဖွဲမှာငွေရေးကြေးရေးအလွဲသုံးစားလုပ်လို့အရေးယူမဲ့လူကိုဘာဖြစ်လို့အန်ယူဂျီကဘိုးနဂားနဲ့ဆင်ပြိုင်လိုမျိုးရာထူးပေးတာလဲဒီဒေတာတစ်ခုတည်းမှာပဲเนาะကျွန်တော်ပြောတာရှင်းရှင်းလေးရဒီဒေတာတစ်ခုတည်းမှာပဲဘိုးနဂါတို့အဖွဲကအလွဲသုံးစားလှုပ်သွားတဲ့လူကိုဘာဖြစ်လို့အန်ယူဂျီကနေပြီးတော့ဘိုးနဂါနဲ့ရှင်ပြီးတော့ယာထူးပေးပြီးတော့အဲ့နေရာမှာထားတာလဲဘာဖြစ်လို့ဒီဒေတာတစ်ခုတည်းမှာတကူတည်းမှာချင်းသိနှစ်កောင်ကိုအောင်းခိုင်းတာလဲဒါဆားမယ်ကိစ္စဒီကိစ္စကိုပြောနေတာအခုလူတွေကဝေဖန်နေတယ်ဆိုတာကဒီငွေရေးကြေးရေးကိစ္စမှာပဲဘိုးနဂါမှန်တယ်အန်ယူဂျီမှန်တယ်ဆိုတဲ့ကိစ္စကိုပြောနေတဲ့အခါကျတော့ခင်ဗျားတို့ကအခန်းဆက်ဝတ္ထုကြီးမှာကိုကြိုက်တဲ့တပိုင်းလောက်ပဲဖတ်ပြီးတော့ဝေဖန်နေလို့မရဘူးတော်လန်ရေးဆိုတဲ့တော်လန်ရေးဆိုတဲ့အခန်းဆက်ဝတ္ထုကြီးမှာခင်ဗျားတို့ကိုကြိုက်တဲ့အခန်းလေးတစ်ခုဒါမှမဟုတ်လို့ရှိရင်ကိုကြိုက်တဲ့ server ကလေးတစ်ခုလောက်ပဲခင်ဗျားတို့ထုတ်ပြီးတော့သုံးသပ်နေလို့မရဘူးပြောလို့မရဘူးဒီသတင်းဌာနတွေပွဲခန်းနေတာလဲဒီကိစ္စပဲငွေရေးကြေးရေးကိစ္စပဲခင်ဗျားတို့ပွဲခန်းနေတယ်တကယ်တကယ်တမ်းကငွေရေးကြေးရေးကိစ္စကဒီလောက်ကြီးပြဿနာမရှိဘူးဥပမာအခုဘိုးနဂါးဆိုရင်ပြောတယ်ကျွန်တော်ကိုထောက်ပံ့တာ KIA ရလည်းထောက်ပံ့တာပဲ KIA ရလည်းထောက်ပံ့တာပဲကျွန်တော်ကို KNU ကလည်းပေးတာပဲဆိုတဲ့ဟာမျိုးတွေနဲ့ဘိုးနဂါးပြောလာတာရှိပြီသူဘိုးနဂါးအဖွဲ့ကိုထောက်ပံ့နေတာခင်ဗျားတို့တဖွဲ့တည်းမဟုတ်ဘူးငွေဒီစစ်တပ်ကိုတိုက်နေတဲ့အတွက်တိုင်းရင်းသားလက်နက်ကိုင်ဒေါ်လာရဲ့အဖွဲ့အစည်းတွေကလည်းငွေရေးကြေးရေးမပေးနိုင်တော့မှကချင်ကဘိုးတွေလာပြီးတော့ဒီမှာတင်နှန်းပေးတာတွေရှိတယ်အေအေကတက်ကရဲဘော်တွေတင်နှန်းပေးတာတွေရှိတယ်တခါတခါကျရင်ခင်ဗျားတို့ပြောနေတဲ့ငွေရေးကြေးရေးတစ်ခုတည်းနဲ့အလုတ်ဖြစ်တာမဟုတ်ဘူးစီရေးပြူဟာတွေပေးတာစစ်နီးပညာတွေပေးတယ်ဆိုတဲ့ကိစ္စကတိတ်ပြီးတော့အရေးကြီးတဲ့ကိစ္စမျိုးလေအဲ့တော့ကျွန်တော်ကတော်ယုံတန်ယုံကိစ္စကျွန်တော်ဒီတက်ရေးပြူရေးကိစ္စမှာကျွန်တော်တို့ကျွန်တော်ဘယ်တော့မှတော်ယုံတန်ယုံဝင်မပြောဘူးအဲ့တော့ဘေးကနေပြီးတော့ဟိုဘက်ဒီဘက်ပါတဲ့လူတွေလည်းတည်တည်ချာချာသိဖို့လိုတယ်အန်ယူဂျီရဲ့ပြဿနာကဘာလဲဆိုတော့မိုးကြရွှေကိုတွေကိုယာထူးပေးတဲ့ကိစ္စဒီကောင်က NLD ပါတီဝင်ဖြစ်တယ်အထားဆိုရင်ယာထူးပေးမယ်ဆိုတဲ့ဟာမျိုးတွေခင်ဗျားတို့လုပ်နေတဲ့ဟာတွေအကုန်လုံးကစစ်တပ်နဲ့ဆိုင်တယ်လို့ဖြစ်နေစစ်တပ်မှာတော့မှကတော့ဗာရဲ့ DSA မစင်းဘူးလို့ ODS မဟုတ်ဘူးဆိုလို့ရှိရင်ဘိုးရဖို့ခက်သေးတယ်ခင်ဗျားတို့ NUG ကအခုလှုပ်ချင်တိုင်းလှုပ်နေတာဖြစ်တဲ့အခါကျတော့မစီမဆိုင်လူတွေပါအကုန်ယာထူးတွေယာကုန်
ခင်ဗျားတို့ NLD ပါတီမှာရော့မင်းကဟိုနေရာသွားယူဒီနေရာသွားယူဆိုပြီးအမတ်ယူတာရတယ်တတ်တခုမှအဲ့လိုမဟုတ်ဘူးဒေါ်စနိုးရဲ့တတိယတယ်တတ်တခုကအဲ့လိုလုပ်လို့မရဘူးခင်ဗျားတို့ရွေးကောက်ပွဲမှာနော်ရန်ကုန်ကလူကသွားမြစ်ကြီးနားမှာသွားပြိုင်ရန်ကုန်ကလူကဟိုဘယ်လိုပြောမလဲရော့ဟိုအင်ဂျာယာမှာသွားပြိုင်ဒေါက်တာတူးချန်နဲ့သွားပြိုင်ဆိုပြီးခင်ဗျားတို့လုပ်လို့ရတယ်တတ်တခုမှအဲ့လိုလုပ်လို့မရဘူးဒီရဲဘော်တွေနဲ့ဘသူအတူတူနေလဲဒီရဲဘော်တွေနဲ့ဘသူကအတူတူအသေးခံပြီးတိုက်တယ်လေဒီရဲဘော်တွေနဲ့ဘသူကဘာဖြစ်လဲဆိုတဲ့ကိစ္စကအရေးကြီးတယ်အဲ့တော့ကျွန်တော်ပြောချင်တာကဘိုးနဂါးကိုလည်းပုံမှန်လေးလေးပြောတာငွေရေးကြေးရေးကိစ္စလက်နက်ပိုင်းဆိုင်ရာကိစ္စနဲ့ပတ်သက်ပြီးဘိုးနဂါးဒီကိစ္စတွေခင်ဗျားတို့မပြောပါနဲ့ခင်ဗျားတို့လှူခြင်းနဲ့လှူလဲလှူမယ်မလှူခြင်းနဲ့လှူလဲမလှူခင်ဗျားတို့ပြောရမယ့်ကိစ္စကသူစီးကိုစီးဘလို့ခွဲမလဲအခုခမည်းတက်ကနေပြီးတော့တိုက်ရင်လေးရင်ထွက်သွားတယ်။နောက်ထပ်လည်းထွက်သွားကောင်းထွက်သွားလိမ့်မယ်။ဘာဖြစ်လို့လဲ NUG ကအခြေအနေကောင်းတယ်။ NUG ကခမည်းထက်ပို့ပြီးတော့ပေးနိုင်တယ်ဟေ့ဆိုလို့ရှိရင်ခမည်းတက်ထက်ရရဲဘော်တွေ NUG ကိုအားကျပြီးတော့ထွက်ကောင်းထွက်သွားလိမ့်မယ်။ဒီအတိုင်းပဲခမည်းကပို့ပြီးတော့ဆင်နိုင်တယ်ပြုတ်နိုင်တယ်ခမည်းကပို့ပြီးတိုက်နိုင်တယ်ဆို NUG ကရဲဘော်တွေလည်းခမည်းရှိကိုရောက်လာလိမ့်မယ်။ဒီရဲဘော်အပြောင်းအရွှေ့တွေကိစ္စအလှငွေတွေကိစ္စအောင်မပြောပါနဲ့။ကျွန်တော်ပြောချင်တာကခမည်းတော်စီးနဲ့ကန်းနဲ့သွားဖို့ကိစ္စကိုပဲခမည်းတော်ပြောကြပါဆွေးနွေးကြပါအဲ့တော့ကျွန်တော်ဆက်ပြီးတော့ခေါင်းစဉ်ပေးထားတာရှိတယ်ဗမာအဖွဲ့တွေများလာတာနဲ့များလာတာနဲ့အမျှပြဿနာတွေကပိုးပိုးများလာမှာအဲ့တော့ကျွန်တော်ပြောချင်တာသခိုင်းဖိုရန်လိုဟာမျိုးကိုလှုပ်လိုက်သခိုင်းဖိုရန်လှုပ်တဲ့ဟေ့ဆိုလို့ရှိရင်နိုင်ငံရေးရတတ်စီးရေးရတတ်ဒီအတိုင်းပဲမကွေးဖိုရန်ပေါ်လာတယ်ဆိုလို့ရှိရင်မကွေးမှာနိုင်ငံရေးရတတ်စီးရေးရတတ်AOR ဖော်ရန်ပေါ်လာဒီဟာမျိုးတွေကြောင့်ကြတော့ကောင်းတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်ဘတော့မှဝင်မပြောဘူးသူတို့တွေကောင်းနေကြတာဟိုသူတို့ကောင်းနေတဲ့ကိစ္စမှာကိုဝင်ပြောလိုက်မှာပိုရှုပ်သွားမဲ့ဟာမျိုးတွေရှိခင်ဗျားတို့ဗမာဆိုတဲ့ခေါင်းစဉ်နဲ့ဗမာဆိုတဲ့နာမည်နဲ့အကုန်လုံးလှုပ်ရှားလို့မရဘူးကျွန်တော်ကလည်းသိရမှာဗမာဘာညာတာရကာဆိုပြီးကျွန်တော်လည်းရှောက်ဖွဲ့မှာဗမာနာမည်ကိုမယူနဲ့ခင်ဗျားတို့ရဲ့နေမြေကိစ္စကိုခင်ဗျားတို့အကုန်လုံးကဗမာပဲခမားတို့ပိုင်တဲ့ဒေတာခမားတို့ရတဲ့နေရာပေါ်မှာမူတည်ပြီးတော့ခမားတို့တည်တည်ချာချာစဉ်းစားဖို့လိုတယ်နော်ဘုန်းတကားနဲ့ကျွန်တော်နဲ့အတွေ့အခေါ်တူချင်းတူပဲမတူချင်းမတူဘူးအဲ့ဒီကိစ္စမဟုတ်ဘူးခမားတို့တိုက်နေတဲ့လူတွေအကုန်လုံးအသက်နဲ့ရင်းပြီးတိုက်နေရတာကျိန်းနေတာခမားတို့ဘယ်သူမှကတော့ပါရင်ကျွန်တော်လို့လို့မှုရနဲ့လည်းဘယ်သူမှအိတ်နိုင်ကြတာမဟုတ်ဘူးနော်ထမ်းလက်နဲ့အိပ်ရတယ်ပခက်နဲ့အိပ်ရတယ်ပခက်နဲ့အိပ်ရတယ်ဟေးဆိုလို့ရှိရင်ဒါတော်တော်ကြီးကိုအခြေအနေကောင်းနေလို့ဒီလိုမဟုတ်လို့ရှိရင်ဝါကျန်းကင်းမှာအိပ်ရတာမြေကြီးမှာအိပ်ရတာအခုလိုမိုးရွာနေတယ်ဆိုပလတ်စတစ်ခြုံပြီးအိပ်ရတာမိုးရွာတယ်ဆိုပလတ်စတစ်ခြုံပြီးအိပ်နေရတာနော်ချွေးတွေကထွက်မိုးကရွာဘရောက်ဘရောက်အတန်ကြီးကြအိပ်လို့မရဘူးဒါပေမဲ့မိုးကခြုံထားရတယ်နော်ဒီလိုမျိုးတွေပေါ့လေဝင်လေထွက်မကောင်းမနဲ့ကျွန်တော်လည်းနေခဲ့ဘူးခင်ဗျားတို့တိကျခင်ဗျားတို့တည်တည်ချာချာပြောမှာကိုယ့်နယ်မြေကိုယ့်ဒေသကိုခဏတစ်ဖြုတ်သတ်မှတ်တာပေါ့တော်လှန်ရေးကြီးပြီးသွားတဲ့အချိန်ကြလို့ရှိရင်တော့ရွေးကောက်ပွဲတွေဖြစ်မယ်ပြည်သူလူထုရွေးချယ်တင်မြောက်တဲ့ခေါင်းဆောင်တွေကအုပ်ချုပ်ကြမှာပဲဒါကခင်ဗျားတို့တော်လှန်ရေးသမားတွေလည်းဘာမှလုပ်လို့မရဘူးလက်နဲ့အားကိုးနဲ့ခင်ဗျားတို့အုပ်ချုပ်တယ်ဆိုရင်လည်းပြဿနာတွေကတက်မှာပဲဒါပေမဲ့တော်လှန်ရေးကာလကြလို့ရှိရင်ကိုယ့်နေရာကိုယ့်ဒေသအသိအရေးကြီးတယ်ဘုန်းကားကအတိုက်ခိုက်ခံနေရတယ်ဆိုလို့ရှိရင်လည်း AUG ကတွားကိုကူကိုကူရမှာ PDF တွေကတွားကိုကူကိုကူရမှာမကူဘူးဆိုခင်ဗျားတို့တစ်ချိန်ကျသမိုင်းတရားခံဖြစ်မှာဒီအတိုင်းပဲ PAUG တွေခံနေရတယ် PDF တွေခံနေရတယ်ဆိုလဲဘုန်းကားကတွားကူကိုကူရမှာပဲမကူလို့မရဘူးမကူလို့ရှိရင်သမိုင်းတရားခံဖြစ်မှာအဲ့ဒါကဘာကိစ္စနဲ့ထပ်ပြောအောင်မလဲဥပမာထပ်ပြောအောင်ကရင်နေသေအောင်တိုက်နေတဲ့အချိန်မှာကချင်နေငင်းချမ်းရေးလုပ်ကချင်နေသေအောင်တိုက်နေတဲ့အချိန်မှာကရင်နေငင်းချမ်းရေးလုပ်အဲ့တော့ဘာဖြစ်လဲပြောစရာတွေဖြစ်လာတာပေါ့ကရင်တွေကလည်းပြောတယ်ငါတို့ငါတိုက်နေတဲ့အချိန်မှာမင်းတို့ကချင်တွေကနော်ငါတို့ကိုမကူညီဘူးမင်းတို့ငြင်းငြိုင်းရေးလုပ်နေတယ်အခုကရင်တွေတိုက်နေတဲ့အချိန်မှာကချင်တွေတိုက်နေတဲ့အချိန်မှာကရင်တွေငြင်းငြိုင်းရေးလုပ်တော့ကချင်တွေကလည်းငါတို့တိုက်နေတဲ့အချိန်မှာမင်းတို့ကမတိုက်ဘူးအဲ့တော့ဘုန်းကားကိုကျွန်တော်ပြောချင်တာကခင်ဗျားတို့ရဲဘော်ကိစ္စပြဿနာမရှိရဲဘော်တွေဟိုဘက်ပဲကူကူဒီဘက်ပဲကူကူဒါပေမဲ့အဲ့ဒီရဲဘော်ကိုယ့်လက်ထဲမှာရှိနေတဲ့အချိန်မှာကိုယ့်အမိန့်ကိုနာခံရမယ်ကျွန်တော်ပြောချင်တာရှင်းရှင်းလေးအဲ့ဒီရဲဘော်တွေနောက်အဖွဲ့တစ်ဖွဲ့ထပ်ပြီးတော့ဖွဲ့လဲအဲ့ဒါခင်ဗျားတို့တားလို့မရဘူးကျွန်တော်လည်းတားလို့မရဘူးဒါတော်လှန်ရေးကာလဖြစ်နေတဲ့အတွက်
ကျွန်တော်ထပ်ပြောအောင်မယ်နော်အခုဘူနဂါတက်ကနေလေးတက်တက်ရင်းလေးရင်းကအန်ယူဂျီကိုသွားတယ်အခုအန်ယူဂျီမှလည်းမနေချင်ဘူးဘူနဂါရှိမှလည်းမနေချင်ဘူးသူတို့နယ်မြေအစ်စ်တွေးလို့သူတို့ဟာသူတို့တက်ထောင်မယ်ဆိုလဲဘူနဂါလည်းတားလို့မရဘူးအန်ယူဂျီလည်းတားလို့မရဘူးဒါပေမဲ့အထက်ကဒီလူတွေကိုတားလို့ရခြင်းမရခြင်းနဲ့ဆိုင်ဒီလူတွေစစ်တပ်ကိုတိုက်နေလားငါတက်ထဲမှာရှိရင်ငါစည်းကမ်းနဲ့နေမင်းတက်ထဲမှာရှိရင်မင်းစည်းကမ်းမင်းထိန်းဆိုတဲ့အတွေးခေါ်မျိုးကိုကျွန်တော်တို့ကသေးသေးချာချာရိုက်သွင်းထားဖို့လိုအဲ့တော့ကျွန်တော်ပြောတဲ့ဟာကိုခမားတို့တွေအကုန်လုံးလဲတိတိကျကျပြန်ပြီးတော့စဉ်းစားကြပါဗမာဟာလူတွေအကုန်လုံးကပြောနေငါတို့ဗမာတွေလည်းတက်ရှိဖို့လိုတယ်ငါတို့ဗမာတွေလည်းတက်ရှိဖို့လိုတယ်ဟုတ်တယ်ခမားတို့ဗမာတွေတက်ရှိဖို့လိုတယ်ခမားတို့ဗမာတွေလည်းအကုန်တက်ရှိဖို့လိုတယ်ဒါပေမဲ့ခမားတို့ဗမာပြောပြီးတော့ခမားတို့ဗမာအချင်းချင်းလည်းညီးနေတာမဟုတ်ဘူးဖုံးကြီးတော်မှဟိုအရှိတ်ကြောင်းနဲ့အနောက်ကြောင်းဆိုပြီးတော့ခင်ဗျားတို့ဖုံးကြီးတော်ကွဲတယ်တောင်ကြောင်းနဲ့မြောက်ကြောင်းကွဲနေတဲ့ကိစ္စအဲ့ဒီဟာကိုသွားပြီးတော့မတားနဲ့ဗမာနာမည်ယူပြီးသွားလို့ရှိရင်လည်းကို့ဟာကိုကို့နာမည်နဲ့ကို့တတ်မှတ်လာအဲ့ဒီဟာကခင်ဗျားတို့မှတည်တည်ချာချာခင်ဗျားတို့နမူနာယူခြင်းလို့ရှိရင်တိုင်းရင်းသားတွေမှာဖြစ်နေတယ်ရှမ်းပြည်မှာတောင်ပိုင်းနဲ့မြောက်ပိုင်း RCSS နဲ့နော် SSA အော်မြောက်ပိုင်းဆိုပြီးတော့ဖွဲ့ထားတာ SSC and ပေါ့ဗိုလ်ချုပ်စီပြင်အဖွဲ့ဒီလိုမျိုးတည်တည်ချာချာသူစည်းကမ်းနဲ့သူလှုပ်ထားဖို့လိုတယ်ရှမ်းပြည်ကအကျယ်ကြီးလေရှမ်းပြည်တောင်ပိုင်းမြောက်ပိုင်းဖြစ်တယ်ဆိုရှမ်းပြည်တောင်ပိုင်းမှာရော့ဆက်မင်းရမင်းနေရှမ်းပြည်မြောက်ပိုင်းမျိုးဝင်းမလာနဲ့ဝင်းလာလို့ရှိရင်ထုမယ်တရှမ်းနေမှာဖြစ်နေတယ်ဒီလိုမျိုးဥပမာယူပေါ့အခုဘိုနဂါနဲ့ PDF နဲ့ဖြစ်နေရဆိုလဲဘိုနဂါမင်းနေရာသေးတာကြီးတာနေရာသေးတာကျဲတာနေရာကျင်းတာကျဲတဲ့ကိစ္စကိုပြောနေဘုန်းတကားခမားနေရာဒီနေရာကျွန်တော်တို့နေရာဒီနေရာခမားပေးရတာသူပေးရတဲ့ကိစ္စကိုခမားတို့ရှောက်ပြောမနေနဲ့ဘယ်သူမှကိုယ့်အိတ်ထဲကကိုယ်ဆိုက်ပြီးတော့ပေးနေတာမဟုတ်ဘူးအန်ယူဂျီရတဲ့ပတ်စံတွေအကုန်လုံးဆိုတာလေပြည်သူလူထုနဲ့တိုင်းပြည်ကလှူထားတာပဲဘုန်းတကားအခုတက်တီထောင်ထားတယ်ဆိုတဲ့ဟာလေပြည်သူလူထုနဲ့တိုင်းပြည်ရဟာတွေနဲ့ပဲတွားနေတာပဲခမားတို့တော်လှန်ရေးအပေါ်မှာအထက်ကခမားတို့လူခမားတို့အချင်းချင်းလူလဲတွေလောက်ကြဘုန်းတကားကလည်းငါပိုင်ရင်ငါရိုက်သွားလိုက်အန်ယူကြီးကလည်းငါပိုင်ရင်ငါရိုက်သွားလိုက်ဒါမှမဟုတ်တော်လန်ရေးအပေါ်မှာတော့ယူသားကြဖို့လိုတော်လန်ရေးအပေါ်မှာတော့ခမားတို့ယူသားကြဖို့လိုလူတွေမကောင်းတာပဲရှိတယ်တော်လန်ရေးမကောင်းဘူးဆိုတာမရှိကျွန်တော်မကောင်းတာပဲရှိတယ် ABS ရေးမကောင်းဘူးဆိုတာမရှိ ABS ရေးကသူ့ဟာသူနေတယ် ABS တရားထဲမှာရှိနေတဲ့လူတွေမကောင်းတာABSDFG ကမကောင်းဘူးမဟုတ်ဘူး ABS ရဲ့ထဲမှာရှိနေတဲ့လူတွေကပုံမှန်မဟုတ်တဲ့ကိစ္စလူဖြစ်နေတဲ့ကိစ္စအဲ့တော့ခင်ဗျားတို့ NUG ပဲဖြစ်ဖြစ်ဘိုးနဂါပဲဖြစ်ဖြစ်တည်တည်ချာချာကြီးဖို့လိုတယ်နောက်တစ်ချက်ကတော့ NUG ကိုကျွန်တော်ပြောတာခင်ဗျားတို့ကိုဇော်ထက်ကိုခင်ဗျားတို့တခြားနေရာမှာတာဝန်ပေးလို့မရဘူးလားဒါကိုဇော်ထက်ကိုကျွန်တော်တရားခံလို့ပြောတာမဟုတ်ဘူးနော်ကျွန်တော်ပြောတာရှင်းရှင်းလေးရယ်ကိုဇော်ထက်ကိုတရားခံလို့ပြောတာမဟုတ်ဘူးဘိုးနဂါဆိုတဲ့လူကသူတက်ကနေပြီးတော့เนาะဘိုးနဂါသူတက်ကနေပြီးတော့ तू ကအပြစ်ပေးထားတဲ့လူကို तू နဲ့ပြန်ပြီးတော့လက်တွဲရမယ်ဆိုပြဿနာရှိတယ်ခင်ဗျားတို့ဒေါ်အောင်ဆန်းစုကြည်ကတော့ဥရွှေမန်းနဲ့တွဲကရင်ကမှာပေါ့ဗျာအဲ့ဒါဒေါ်အောင်ဆန်းစုကြည်ကိစ္စအဲ့ဒါနိုင်ငံရေးကိစ္စဗျာလက်နက်ကင်ဒေါ်လာရေးမဟုတ်ဘူးလက်နက်ကင်ဒေါ်လာရေးမှာတယောက်နဲ့တယောက်ယုံကြည်ဖို့လိုတယ်လက်နက်ကင်ဒေါ်လာရေးကတယောက်နဲ့တယောက်ယုံကြည်ဖို့လိုတယ်ခင်ဗျားတို့နိုင်ငံရေးမှာဒေါ်အောင်ဆန်းစုကြည်နဲ့ဥရွှေမန်းနဲ့နော်အော်ဗာလဲဒုံရင်နေရင်းနေရောက်လာတယ်နှလုံးသားလေးဒုံရင်ကရယ်ဆိုပြီးတွဲကရပြတ်စစ်တပ်အာဏာသိမ်းသွားတယ်ဥွှေမန်းဒေါ်ဆန်းစုကြည်ကိုမကူညီဘူးအဲ့ဒါပြဿနာမရှိဘူးကျွန်တော်တို့ဒီဒေါ်လာရေးမှာကြတော့ကိုဇော်ထက်နဲ့ဘုဥ္စာနဲ့ပေါ့ဘုန်းတကားနဲ့ရှင်တိုက်နေတယ်ဘုန်းတကားနောက်ကျောမလုံလို့ရှိရင် तू စစ်တိုက်လို့မရဘူးကိုဇော်ထက်ကနောက်ကျောမလုံရင် तू စစ်တိုက်လို့မရဘူးအဲ့တော့ခင်ဗျားတို့တော်လှန်ရေးနဲ့ခမားတို့ပါတီနိုင်ငံရေးနဲ့လည်းတည်တည်ချာချာကွဲဖို့လို့နောက် proposal လောက်တာနဲ့ပြည်သူအလှူနဲ့လည်းကွဲဖို့လို့ခမားတို့ proposal လောက်လို့ပတ်စံရတယ်ဆိုတော့ခမားတို့လှုပ်ပြီးသွားလို့ရှိရင်စရင်တင်လိုက်ရင်ဘာမှပြဿနာမရှိဘူးပြည်သူလူထုပတ်စံကြတဲ့အခါကျရင်ငါတို့တော်လှန်ရေးလုပ်မယ်ဆိုတော်လှန်ရေးထဲမှာသုံးဖို့ပဲအရေးကြီးတယ်အဲ့တော့ဗျာခမားတို့ကခမားတို့လည်းတည်တည်ချာချာစဉ်းစားကြဖို့လို့ကျွန်တော်လည်းကျွန်တော်အတွေးခေါ်ရှိသလောက်ကျွန်တော်သိသလောက်ကျွန်တော်ပြောတာပဲရှိတယ်ခင်ဗျားတို့
အနေနဲ့ကတယောက်ရှိရဘသူရှိရပဲရရပေါ့ကောင်းတဲ့အကြံလေးတွေခင်ဗျားတို့ယူကြပါခင်ဗျားတို့ပြောနေကြပဲတူရင်တွဲလုံမယ်မတူရင်ခွဲလုံမယ်ပေါ့ခင်ဗျားတို့ပြောတဲ့စကားတွေနဲ့ပဲခင်ဗျားတို့လုပ်လေကဲဘုံတကားမင်းကတော့ဒီနယ်မြေရှိပြီဒီနယ်မြေကိုမင်းလုံခြုံအောင်လုပ်ထားလိုက်ငါတို့ကလည်းငါတို့နယ်မြေလုံခြုံအောင်လုပ်ထားမယ်ပြီးပြီလေဗျာပြီးပြီလေဗျာအဲ့တော့အားလုံးပဲเนาะအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဒီလိုကြည့်ပေးတဲ့အတွက်ကောကျွန်တော်ပြောတဲ့ဟာနဲ့အတူတူရင်ပတ်ချင်းတူတာရောမတူတာရောအတွေးခေါ်ညီတာရောမညီတာရောပေါ့เนาะဒီနေ့ကကျွန်တော်အေးအေးဆေးဆေးခံစားချက်မပါပဲပြောတာခင်ဗျားတို့ပြောသလိုတိတ်မပြောနဲ့ဗမာလူမျိုးအများစုကိုထပ်ပြောတာဗမာလူမျိုးစုအများစုကိုထပ်ပြောတာဗမာအဖွဲ့တွေတစ်ဖွဲ့ပေါ်လာတိုင်းတစ်ဖွဲ့ပေါ်လာတိုင်းငါတို့ဟာတစ်ချိန်ကြာလို့ရှိရင်ပြဿနာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပေါ်လာမယ်ဆိုတဲ့ကိစ္စကိုလည်းစဉ်းစားထားကိုမင်းထက်ကိုကိုကြီးကျေးဇူးတင်တယ်ဗမာအဖွဲ့တွေပေါ်လာလို့သဘောပေါက်လားမသိဘူးပြောပနေနဲ့ကရင်အဖွဲ့တွေလိုပဲ DKBA ပေါ်လာလို့ရှိရင် DKBA နဲ့ပြဿနာတစ်ခုထပ်ရှင်းရမယ် KNL ပေါ်လာရင် KNL နဲ့ပတ်ပြဿနာတစ်ခုပူရှင်းရမယ်အဖွဲ့စည်းတွေအများတိုင်းဗမာနာမည်ဗမာဆိုတဲ့ဟာနောက်ဆုံးကြရင်အခွင့်အရေးကိုအသုံးချခြင်းတဲ့လူတွေအကုန်လုံးကဗမာဆိုပြီးတော့တုံးလာလိမ့်မယ်အဲ့တော့ဗျအခြေအနေပေါ်မှာမူတည်ပြီးတော့ဥပမာအခုရခိုင်ကိုပဲကြည့်ရခိုင်မှာအခု AA ရှိတယ် ALB ရှိတယ် AA အင်အားကောင်းလာတဲ့အခါ ALB ကပြဿနာဖြစ်နေတယ်ဆောပြရာသားလင်းလဲရခိုင်ပဲလေဘိုးချုပ်ထွန်းမြတ်နိုင်လဲရခိုင်ပဲလေကိုထွန်းစော်လဲရခိုင်ပဲလေမင်းတို့အဖွဲ့အစည်းတွေအများတိုင်းကောင်းတာမဟုတ်ဘူးကိုထွန်းစော်လဲရခိုင်ကိုသုံးလို့ရတယ်ဆောပြရာသားလင်းလဲရခိုင်ကိုသုံးလို့ရတယ်ဘိုးချုပ်ထွန်းမြတ်နိုင်လဲရခိုင်ကိုသုံးလို့ရတယ်ယူယူလိုက်လဲရခိုင်ကိုသုံးလို့ရတယ်ရခိုင်ရအကုန်လျှောက်သုံးပြီးတော့ရှိရင်ရခိုင်ဖောင်းပွားသွားရင်ပြဿနာရှိတယ်ရခိုင်ဖောင်းပွားသွားရင်ပြဿနာရှိတယ်ကရင်တွေဖောင်းပွားတော့ပြဿနာတွေဖြစ်နေတယ်မတွေ့ဘူးလားစောချစ်သူလဲကရင်ပဲအဲ့တော့ခင်ဗျားတို့ဗမာတွေဗမာဟိုလူတွေအကုန်လုံးကပြောတယ်ကျွန်တော်ပြောတာတော်လှန်ရေးအရာတော့ပေါ်ပေါ်ရမယ်တော်လှန်ရေးအရာတော့အဖွဲ့အစည်းတွေပေါ်မယ်ကျွန်တော်ပြောတာနယ်မြေနဲ့သတ်မှတ်ပါနယ်မြေနဲ့သတ်မှတ်ပါနယ်မြေနဲ့သတ်မှတ်ပါအဲ့လိုမဟုတ်ဘဲနဲ့နေမည်မရှိတဲ့လူကလည်းဗမာတကယ်တမ်းပြောရင်ဗမာမွတ်စလင်ပြောပြီးတော့ဗမာပြည်ထဲမှာရှိတဲ့ဗမာမွတ်စလင်ကဘာမှသိမ့်မလို့ရဲဘူးသူကသူနေနေတာနိုင်ငံသားမှာရှိတဲ့ကောင်ကတနိုင်ငံတယောက်တနိုင်ငံတစ်ဖွဲ့ဖွဲ့လိုက်အဖွဲ့ရောအဲ့မှာမွတ်စလင်တွေဖောင်းပွားပြီးကွာနေစားကုန်ရောရိုဟင်ဂျာတွေလည်းဒီတိုင်းပဲရိုဟင်ဂျာဆိုပြီးတော့ရိုဟင်ဂျာနာမည်ကလှုပ်ရှားလို့ကောင်းလဲကောင်းရိုဟင်ဂျာအဖွဲ့တွေပေါ်လာတော့ရိုဟင်ဂျာတွေအကုန်လုံးဘလို့ဖြစ်ကုန်လဲဖောင်းပွားကုန်အောင်အဲ့မှာရိုဟင်ဂျာတွေကြွိုင်နေစားကုန်အောင်အဲ့မှာနောက်ဆုံးကြတော့ရိုဟင်ဂျာလူလယ်တွေကနိုင်ငံတကာမှာဟုတ်ဗမာပြည်မှာရိုဟင်ဂျာလုတ်တယ်နိုင်ငံတကာမှာလူခွေရေးသမားလုတ်တယ်ဗမာပြည်မှာရိုဟင်ဂျာလုတ်တယ်ဘာဖြစ်လို့လဲဆိုဗမာပြည်မှာရိုဟင်ဂျာလုတ်တယ်ဆိုလို့ရှိရင်သူတို့ကအနှိမ်ခံရတဲ့လူဖြစ်တယ်နိုင်ငံတကာမှာပတ်စံတောင်းဖို့အတွက်ကြာလို့ရှိရင်လူခွေရေးဖြစ်တယ်နိုင်ငံတကာမှာရိုဟင်ဂျာနဲ့တောင်းရင်ရိုဟင်ဂျာအတွက်ပဲရမယ်လေဗမာပြည်ရဲ့လူခွေရေးလို့ပြောလို့ရှိလို့ရှိလို့ရှိရင်ဘယ်လိုပြောမယ်ဆိုတော့အများကြီးရတယ်လေအဲ့လိုမျိုးပေါ့ဗျာအဲ့တော့ခင်ဗျားတို့ NUG တကယ်စရင်ရှင်းကျင်လားတကယ်စရင်ရှင်းကျင်အကုန်လုံးအတွက်ရှင်းလိုက်လေဒီနှစ်နှစ်အတောတွင်းမှာကျွန်တော်တို့ကဒီလောက်ရထားတယ်ဒီလောက်ဒီကျွန်တော်တို့ပေးထားတယ်တဖွဲ့ချင်းကိစ္စရှင်းနေစရာအကြောင်းမရှိဘူးနောက်ပြီးတော့ခင်ဗျားတို့ပေးတဲ့ကိစ္စကိုခင်ဗျားတို့ဘာမှဟိုဂုံယူစရာတွေမန်တက်စရာတွေမလိုဘူးခင်ဗျားတို့အထက်ကပေးထားတာမဟုတ်ဘူးကဲအားလုံးပဲကောင်းသောညပါဗောနော်အားလုံးပဲကောင်းသောညပါအသက်ကိုညံဆောင်ပါတယ်ကျွန်တော်ပြောပြီးသွားပြီအသက်ကိုညံဆောင်တဲ့တယောက်နဲ့တယောက်ဖေးမှာကူညီကြပါကိုချင်းစာတရားထားကြပါပြီးသွားရင်အကောင်းဆုံးကတော့ဆေယနာရှင်စနစ်ကိုငါဘာကြောင့်မုန်းနေဆိုတဲ့ကိစ္စဆေယနာရှင်စနစ်ကိုရင်ထဲသေးတဲ့ကနေပြီးတော့ပက်ပက်ဆက်ဆက်မုန်းတက်ကြဖို့ရည်ကြီးနောက်တစ်ချက်ကတော့ NUG NUG အနေနဲ့ကအမေရိကန်မှာလည်းဖွင့်ပြီးသွားပြီခင်ဗျားတို့ဒေါ်ဟိုတောင်းနိုင်ပြီပေါ့ခဏနားထောင်ပါဦးဒေါ်လှကျော်စောတို့မျိုးပေါ့တကယ်ကိုနိုင်ငံရဲ့အတွေးခေါ်လဲရှိတဲ့အခြေအနေလဲကောင်းတဲ့လူတရုတ်ပြည်မှာတန်ယုံဖွင့်ပေးလိုက်ပေါ့ NUG ရဲ့တန်အမတ်ကြီးဒေါ်လာကျော်သောဆိုပြီးတော့เนาะတရုတ်ပြည်မှာတန်ဖွင့်ပေးလိုက်လို့ရှိရင်ကျွန်တော်တို့ကဘာကြီးကပို့ပြီးအတိမတ်ပြူတာပေါ့ဒေါ်လာကျော်သောတို့လည်းဒါတရုတ်ကိစ္စဆိုလို့ရှိရင်သူတို့အကုန်လုံးကျွမ်းကျင်တာပဲဒေါ်လာကျော်သောတို့လိုလူမျိုးကိုတရုတ်ပြည်မှာစာထုတ်လိုက်ပေါ့ NUG ကဒေါ်လာကျော်သောကိုတရုတ်ပြည်မှာတန်အမတ်ကြီးဖြစ်ခန့်လိုက်ပါတယ်ဒေါ်လာကျော်သောတို့အနေနဲ့က NUG အစိုးရရဲ့เนาะဒါဗမာပြည်ရဲ့တန်အမတ်ကြီးပေါ့ဒ
ီလိုမျိုးဆိုလို့ရှိရင်အကုန်လုံးအဆင်ပြေနေတာပဲတခါတခါကြာလို့ရှိရင်ကိုကနေပေးရတယ်တခါတခါကြာရင်ကိုကနေပေးရတယ်နော်တရုတ်ကနေပြီးတော့ NUG ကိုအတိအမှတ်ပြုစီရမပြုစီရမလို့ဘူး NUG ကဒေါ်လာကျော်စောတို့ကိုတာအမှတ်ကြီးအဖြစ်အတိအမှတ်ပြုဖို့လိုတယ်တရုတ်ပြည်ဆိုင်ရာဘာ NUG တာအမှတ်ကြီးဆိုပြီးဒေါ်လာကျော်စောတို့လိုလူမျိုးကိုပေးဖို့လိုတယ်အဲ့တော့ဒီလောက်ပါပဲဗျာပေးနိုင်တဲ့အကြံဉာဏ်ကတော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်